မင်္ဂလာပါရှင်ရန်ကုန်ခင်းတိတ်ကနေပြန်လည်ကြိုဆိုလိုက်ပါရယ်အခုတင်ဆက်ပေးမယ့်သတင်းကတော့ဝင်းကြီးဌာနများသို့အရက်ဖက်ရှာလူများဖြင့်ပြောင်းရွှေ့သွားသောအသက်55နှစ်အောက်စစ်အရာရှိဟောင်းများကိုစစ်ကောင်စီကအရန်တအားအဖြစ်ပြန်လည်ခေါ်ယူပြီးတိုက်ခိုက်ရေးတပ်များမှစစ်မှုထမ်းခိုင်းမည်ဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဝင်းကြီးဌာနများသို့အရက်ဖက်ရှာလူများဖြင့်ပြောင်းရွှေ့သွားခဲ့သောအသက်55နှစ်အောက်စစ်အရာရှိဟောင်းများကိုစစ်ကောင်စီကအရန်တအားအဖြစ်ပြန်လည်တတ်မှတ်ခေါ်ယူရန်စီရင်ကောက်ခံနေပြီးတိုက်ခိုက်ရေးတပ်များမှစစ်မှုထမ်းခိုင်းမည်ဟုအသိပေးလာကြောင်းနေပြည်တော်ဝန်ထမ်းအတိုင်းဝိုင်းထံမှသိရှိရပါသည်အေဘီလောက်ကုန်ပိုင်းမှာစတင်ပြီးစစ်ကောင်စီကဝင်းကြီးဌာနများရှိနန်းစီရီယဝန်ထမ်းများအနက်မှစစ်မှုထမ်းကြမဲ့ဆန္ဒပြုဝန်ထမ်းများစီရင်ကောက်ယူမှုနဲ့အတူအရက်ဘက်ဝင်းကြီးဌာနများသို့ပြောင်းရွှေ့သွားသောအသက်55နှစ်အောက်စစ်အရာရှိဟောင်းစစ်မှုထမ်းဟောင်းများကိုအရန်တက်ရာဖြစ်ပြန်လည်ခေါ်ယူရန်စီရင်ကောက်ခံနေကြောင်းဝင်းကြီးဌာနများတွင်အရက်ဘက်ယာလူများဖြင့်ဌာနဆိုင်ရာပုဂ္ဂိုလ်များဖြင့်တာဝန်ထမ်းဆောင်နေသောအသက်55နှစ်အောက်စစ်မှုထမ်းဟောင်းနှင့်အရာရှိဟောင်းများဟာစစ်တပ်ရဲ့တိုက်ခိုက်ရေးနှင့်စီရင်လှုပ်ရှားသောတပ်များမှပြန်လည်ခေါ်ယူခန့်အပ်မည်ဖြစ်ကြောင်းသိရှိရပါသည်နောက်ပိုင်းပေါ်ပြည်သူ့စစ်မှုထမ်းဥပဒေနဲ့စစ်တပ်နဲ့တက်ရမယ်ဝန်ထမ်းစီရင်ကောက်တဲ့အရန်တက်ရင်ရဥပဒေနဲ့အရက်ဖက်တာဝန်ယူထားတဲ့စစ်အရာရှိဟောင်းစစ်မှုထမ်းဟောင်းစီရင်တွေပြန်ကောက်တာတစ်ပိုင်းနှစ်ပိုင်းကျော်သွားတယ်အသက်55နှစ်အောက်စစ်မှုထမ်းဟောင်းနဲ့အရာရှိဟောင်းတွေကိုစီးရီးလှုပ်ရှားစစ်စင်ရေးတွေမှာစစ်မှုထမ်းဖို့ခေါ်မယ်လို့ပြောတယ်ဟုနေပြည်တော်ဝန်ထမ်းတင်းရင်မြစ်ကပြောပါတယ်စစ်ကောင်စီက AB 12ရက်နေ့အမိန့်ညွှန်ကြားစာတစ်စောင်ထုတ်ပြန်ခဲ့ပြီးအဆိုပါအမိန့်ညွှန်ကြားချက်မှာအငိမ့်သာစစ်မှုထမ်းနဲ့စစ်မှုထမ်းဟောင်းများအနေနဲ့အသက်68နှစ်မကျော်လွန်လျင်စစ်မှုပြန်ထမ်းရမည်ဖြစ်ကြောင်းစစ်မှုထမ်းဟောင်းများအနေနဲ့စစ်တပ်တွင်အနည်းဆုံးအချိန်ပြည့်3နှစ်မှ5နှစ်ထိတာဝန်ထမ်းဆောင်ရမည်ဖြစ်ပြီး5နှစ်ထက်ပို၍တာဝန်ပေးအပ်ရန်လိုအပ်ပါကစစ်တပ်ဦးစီးချုပ်ရဲ့ခွင့်ပြုချက်နဲ့အမိန့်ထုတ်ပြန်ဆောင်ရွက်နိုင်ကြောင်းဖော်ပြထားပါတယ်။စစ်မှုထမ်းဆောင်ရမယ့်စစ်မှုထမ်းဟောင်းများအနေနဲ့အသက်55နှစ်အောက်ဆိုလျင်လှုပ်ရှားစစ်စင်ရေးတာဝန်ထမ်းဆောင်ရမည်ဖြစ်ပြီးအသက်55နှစ်မှအသက်68နှစ်အကြားဆိုလျင်တပ်မတော်ဌာနချုပ်များစစ်စင်ရေးခြေကုပ်စခန်းများနဲ့နေရာလုံခြုံရေးတာဝန်များထမ်းဆောင်ရမည်ဖြစ်ကြောင်းစစ်ကောင်စီကအမိန့်ထုတ်ပြန်ထားပါတယ်။ထို့အပြင်စစ်မှုထမ်းရန်ဆင့်ခေါ်သည့်အကြောင်းကြားစာရပြီးတရင်မပို့သောစစ်မှုထမ်းဟောင်းများ၏အငိမ့်စားလာစာနှင့်အကျိုးခံစားခွင့်များကိုဆိုင်းငံ့ထားမည်ဖြစ်ကြောင်းစစ်တပ်တွင်ပြန်လည်စစ်မှုထမ်းချိန်မှာမူလယာရုတာဝန်အတိုင်းပြန်လည်ထမ်းဆောင်ရမည်ဖြစ်ကြောင်းစစ်ကောင်စီ၏အမိန့်ညွှန်ကြားချက်မှဖော်ပြထားပါသည်လက်ရှိမှာဝင်းကြီးဌာနများမှာအရက်ဘက်ယာရုများဖြင့်ပြောင်းရွှေ့တာဝန်ထမ်းဆောင်နေကြသောစစ်မှုထမ်းဟောင်းများနှင့်အရာရှိဟောင်းများမှာစစ်ကောင်စီရဲ့အမိန့်ညွှန်ကြားချက်ကိုသဘောကျခြင်းမရှိဘဲစစ်တပ်မှပြန်လည်တာဝန်မထမ်းဆောင်လိုကြကြောင်းသိရှိရပါသည်ကိုရောကလုတ်ပေးခဲ့ပြီးပြန်တော့တာဝန်မထမ်းချင်တော့ဘူးတက်သေးရှိတော့ကလည်းတက်ဆွမ်းသမျှလုတ်ကိုင်းခဲ့ပြီးအေးချမ်းချမ်းပဲနေချင်တော့တယ်ဟုအကောက်ခွန်ဦးစီးဌာနမှဒုတိယညွှန်ကြားမှုယာရုတာဝန်ထမ်းဆောင်နေသူစစ်အရာရှိဟောင်းတို့ကသုံးသပ်ပြောဆိုကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်တဲ့ရင်အကြောင်းကတော့ရန်ကုန်အောင်မင်္ဂလာအဝေးပြေးဝင်းနဲ့မြန်မြချင်းဆိုင်စစ်ထောက်လမ်းရင်းဝင်းကိုမိုင်းဖြင့်ပောက်ခွဲမှုစစ်သားတချို့ဒဏ်ရာရနိုင်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ရန်ကုန်မြို့မြောက်ဥက္ကလာပါမြို့နယ်အောင်မင်္ဂလာအဝေးပြေးဝင်းနဲ့မြန်မြချင်းဆိုင်အကြမ်းဖက်စစ်ကောင်စီရဲ့စစ်ထောက်လမ်းရင်းဝင်းမှစစ်စေးဂိတ်ကိုမိုင်းခွဲတိုက်ခိုက်ရာကင်းကျနေသောအကြမ်းဖက်စစ်သားတချို့ဒဏ်ရာရနိုင်ကြောင်းမြောက်ဥက္ကလာပါမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှပြောပါရယ်။ရမန်နေ့မေလ3ရက်ည9:35မိနစ်အချိန်ခန့်အောင်မင်္ဂလာအဝေးပြေးဝင်းနဲ့မြန်နယ်ချင်းဆိုင်စစ်ထောက်လမ်းရေးဝင်းရဲ့လုံခြုံရေးဂိတ်စခန်းတစ်ခုကိုအားပြင်းနဲ့မိုင်းနှလုံးဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့ကြောင်းမိုင်းကွဲမှုကြောင့်ကင်းကျနေတဲ့အကြမ်းဖက်စစ်သားတချို့ထိခိုက်ဒဏ်ရာရပြီးစစ်တပ်ကလမ်းပိတ်ဆို့ကစစ်ဆေးခဲ့ကြောင်းသိရပါဗျ။အောင်မင်္ဂလာအဝေးပြေးဝင်းမြန်နယ်ချင်းဆိုင်စာရဖဝင်းကခဏခဏမိုင်းခွဲခံရလိုက်ရှော့တိုက်တော့အပြစ်ခံရလိုက်ဘုံပြစ်ခံလိုက်ရပဲမင်းညားကတော့ဝင်းရဲ့လုံခြုံရေးဂိတ်နာမှာပောက်ခွဲတယ်အုံတန်နဲ့ချက်မိခုတွေတော့ဥထွက်သွားတယ်ဒဏ်ရာရမရတော့သိချာမသိဘူးလူနာတင်ကားလာတာမျိုးတော့မတွေ့မိဘူးစစ်တပ်ကခဏလမ်းတွေပိတ်တယ်ဟိုစစ်တီစစ်လုပ်ပြီးနိုင်ဝက်လောက်အကြာမှာလမ်းပြန်ဖွင့်တယ်ဟုအောင်မင်္ဂလာအဝေးပြေးဝင်းအဝေးပြေးရှင်လိုက်တခုမှရင်မောင်းတူကမျက်မြင်ကြုံတွေ့ရတဲ့အခြေအနေများကိုပြန်လည်ပြောဆိုပါတယ်စစ်ထောက်လမ်းရေးဝင်းကိုတိုက်ခတ်ရမှာပြည်သူ့ကာကွယ်ရေးအဖွဲ့နှစ်ဖွဲ့နဲ့ UG အဖွဲ့တို့ပူးပေါင်းကပြည်သူ့ကာကွယ်ရေးအဖွဲ့နှစ်နဲ့ UG အဖွဲ့တို့ပူးပေါင်းကလှုပ်ဆောင်ခဲ့ပြီးမစ်ရှင်ဖော်ဆောင်ခဲ့တဲ့မြို့ပြပျောက်ကြားရဲဘော်များအထူးကဲမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းတော်လှန်ရေးတပ်ဖွဲ့များကသတင်းထုတ်ပြန်ပါရယ်ရန်ကုန်မှာမြို့ပြစစ်စင်ရေးများကိုအချိန်မြင့်လှုပ်ဆောင်မည်ဖြစ်သောကြောင့်မိဘပြည်သူများအနေနဲ့စစ်သားရဲများနဲ့ဝေးဝေးရှောင်ရှားနေထိုင်သွားလာကြပါရန်မိဘပြည်သူများရဲ့ထောက်ပံ့မှုများလိုအပ်လျက်ရှိပြီးဝိုင်းဝန်းကူညီထောက်ပံ့ပေးကြပါရန်တိုက်တွန်းနှိုးဆော်ထားကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စစ်မှန်သောပြည်တော်စုဒီမိုကရေစီရရှိရေးစပွဲဝိုင်းမှာအပြေရှာရန်နည်းလမ်းမရှိတော့၍စစ်ကောင်စီကိုတိုက်ခိုက်ရန်ဆုံးဖြတ်ဟု SSPB SSC ကြေညာတဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်မှန်သောပြည်တော်စုဒီမိုကရေစီရရှိရေးစပွဲဝိုင်းမှာအပြေရှာရန်နည်းလမ်းမရှိတော့၍စစ်ကောင်စီကိုတိုက်ခိုက်ရန်ဆုံးဖြတ်လိုက်ကြောင်းရှမ်းပြည်တွတ်တရေးပါတီရှမ်းပြည်တမရုံ SSPB SSC မှဒုတိယဥက္ကဋ္ဌဒုဗိုလ်ချုပ်ကြီးစစ်ခွန်ဆိုင်ကတရားဝင်ကြေညာလိုက်ပါတယ်။ရှမ်းပြည်တွတ်တရေးပါတီ
Shandy Demero, SSBB, SSA, Diawin, the Nintopia Yima, SSBB, Informatising, Sova Jinya Mugo, Diawin, the Nintopia Lachin Pepari, Simendo, Birazu, Democracy Yashi, and Nanga is a way winding a Pisa, the Nila Mishiro Jinza, Taiwe Piaro Mipita, Shandy Dodae Party, Shandy Demero, SSBB, SSA, Tutia Okata, Dubo Joji, Sikon Sanga, Topo, Yosovari, Simendi, Birazu, Nanga Noji, Ditao Nayan, Choso Gedo, Belo Sa Joko, Mahalumyoji Wara, Tendon, the Salesu, Assessaga, Lilu. ชูเป็ดเป็ดก็จะมีเราเสนอที่สาวเขตตัวจะยกคู่เขตตัวส่งเพียร์จันพิจารณาการงานสวารีในงานยี่กูในงานยี่หลังเสนอจะเว้ยไว้บ่มาด้วยส่งสื่อเนื้อเกล้าเป็นลงสาวเจ้าสาวโชคเรียกงานนี้โซ่เนี่ยบางคนเสกคนนี้จะว่าวิเศษสุดเสกเสกก็แต่ยังได้ลุ้นในจุดเดียวว่ามีปีเป็นลงสาวเจ้ามาแต่ว่าดูแล้วไม่ยี่ทุ่ทาร์เอชัดเดียวก็ไม่น่าเกิดจะว่าว สิ่งสิ่งนี้อาณาเต็มบินนามาเลยมีมาในเงี้ยในเงี้ยสิ่งนี้ฮะจะเป็นวันสุดนี้นี่นะพี่ชาวบ้านนี่แล้วนี่ลงว่ามาพี่นายนอร์เรนี่ท้าพี่เขวารีอาจจะนี่ลงว่ามาพี่นายนอร์เรโซแล้วนักการจอลเลมีแล้วสิ่งอื่นเช่นกันยาลับเชื่อไปเลยฮู้ดูที่อาบูโจจีสิ่งสิ่งนี้ก็ได้พยายามจะเชื่อมติดตัวใจไปดีเชื่อมติดจำรู้สามมือออกมาพี่จะตัดลูกสาวใจยันจอลเลมีจะพูดมีอาบ่าวีพี่ดูรู้อารมณ์โจซ่าใจเป็นวันใจยันใจโดนนู้นสบาย ดูที่อาบูโจจีสิ่งสิ่งนี้ก็ด้วยวันนี้ลูกมาพี่ดาวาบูอาคุจะนอรูพี่ชนะก็นั่งยี่ปีแต่นาโกพี่ชาลาพี่ปารีอาคุใช้มาพี่ชาวบ้านสิงหาลงว่ามีชีวาบูท่าจะได้เปรียบพี่ยาวารมีมันเป็นสิ่งมาพี่เชียงที่นี่สิพี่ยาวามีมันเป็นแค่มาจงโบจ์ที่นี่ช่วงแก่ยาวามีหุบยาวารี SSBB、SSA、台湾、乌镇县、苏阳、乐泰、乐昌、三内、昆明、马、槟城、西阳、乐泰、乐昌、三内、昆明、马、槟城、西阳、乌镇、槟城、乌镇、槟城、马、槟城、西阳、乌镇、槟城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 
က်တိုက်ခိုက်မှုဖြစ်စဉ်ကိုတင်ဆက်ပေးပါမယ်။မကွေးတိုင်းပခုတ်ကူမြို့နယ်ဘန်းတိုင်းကျုံအကျန်းဘက်စစ်တပ်စစ်ဆေးရေးဂိမ်းမှကင်းလက်ရန်ထွက်လာတဲ့ရဲခုနှစ်ဦးကိုပြစ်ခတ်တိုက်ခိုက်ခဲ့ရာရဲခုနှစ်ဦးစလုံးသေဆုံးသွားပြီးတနက်ခွနလက်တင်းစီရရှိခဲ့ကြောင်းတော်လန်ရေးသတင်းရှင်မြစ်ကပြောကြားပါရယ်ယမန်နေ့မေလ2ရက်ညနေ3နာရီကမှဘန်းတိုင်းကျုံအကျန်းဘက်စစ်တပ်စစ်ဆေးရေးဂိမ်းမှဘန်းတိုင်းကျုံကျေးရွာဘက်ကိုကင်းလက်ထွက်လာတဲ့ရဲခုနှစ်ဦးကိုအနီးကပ်ပြစ်ခတ်တိုက်ခိုက်ရာရဲခုနှစ်ဦးစလုံးသေဆုံးသွားပြီး၎င်းတို့ကိုင်းဆောင်နဲ့တနက်ခွနလက်ကိုတင်းစီရရှိခဲ့ကြောင်းသိရှိရပါရယ်အဓိကကတော့ခွေးခုနှစ်ကောင်ကိုအသေးပြစ်နိုင်ခဲ့တယ်တနက်ခွနလက်ရတဲ့အဓိကကသူတို့ကကင်းပုံထွက်လာတာအဲ့ဒါကိုအနီးကပ်သွားပြစ်ခဲ့တာအဲ့ဒီကိစ္စနဲ့ပတ်သက်ပြီးပခုတ်ကူမြို့ကနေအင်အားတရာလောက်တက်ကူရောက်လာတယ်သူတို့လမ်းကြောင်းထွက်တော့အချိန်လေးကမထွက်တော့ဘဲနဲ့သူတို့တက်ကူတွေရောက်တယ်ပြီးတော့ပန်းတိုင်းကျုံကျေးရွာတွေကအိမ်တွေကပစ္စည်းတွေယူတယ်ယူပြီးမိရှို့တာဟုဒေသကာကွယ်တပ်ဖွဲ့ဝင်တအူကပြောပါတယ်တို့တို့တိုက်ခိုက်ခံရပြီးနောက်ပခုတ်ကူမြို့မှာအကျန်းဖက်စစ်သားအင်အားတရာကန့်ဆင်းလာကပန်းတိုင်းကျုံကျေးရွာတွင်ဝင်ရောက်မှွေနောက်ရှာဖွေစစ်ဆေးမှုများလှုပ်ဆောင်ပြီးပြည်သူနေအများကိုမိရှို့ဖျက်ဆီးရာနေအိမ်အလုံး30ခန့်ပြန်ကျသွားကြောင်းသိရှိရပါတယ်